မောင်နဲ့မကိုပြစ်ထားတယ်တော့ဒါကြောင့်မောင်နဲ့မဟာအခဲမကြည့်ဘူးတိလာဟာမောင်ကခုချက်ချင်းအိမ်လာခဲ့ဟာဘာတော့ဟဲ့ boy ဟာတောင်းကြပန်းတောင်းခင်ဟောရအောင်လားဘာတွေကိုငောင်းမဟုတ်ရင်ခဏလေးဟာရောရောအခုက Granger Pro လေးကကန်ကောင်းနေတယ်ထဲမှာဖွာတယ်နော်ခေါင်းရောသွားရှိုးမြောင်အေးရောက်မှဖြစ်ပြီးမယ်ဟာရောင်ရင် Granger Pro လေးကတော့ Chrome Pro လေးနဲ့မတူတော့ဘူးနော်လုံးဝကန်ကောင်းသွားပြီဒီဘဲတော့သွားရှိုးလို့မရဘူး sorry ကဲဒီမော်ရအလုံးမဲတောင်းဆိုနေကြတဲ့ mobile legend အလွဲဟာတဗီဒီယိုများစုစုမှုအပိုင်းဘလောက်လဲမသိကိုကျွန်တော် reaction လုပ်ပေးတော့မှာပဲဖြစ်ပါတယ်တကယ်လို့ brother တို့အနေနဲ့ကျွန်တော်ကိုအားပေးခြင်းနဲ့ဆိုရင် VPN လေးချိန်ပြီးကြည့်ပေးကြပါအောင်ခင်ဗျာတကယ်လို့ VPN မရှိရင်တော့မှာဗီဒီယိုလေးကို like လေးပေးပြီး channel ကို subscribe ခဲ့ခြင်းအပြင်လဲကျွန်တော်ကိုအားပေးရာရောက်ပါတယ်ကဲဆိုရင်ကောင်းကြီးတို့ရေစလိုက်ကြတော့အားကြမိရဟလား enemy factory တိုးတယ်ဟာရောအမှန်ကိုရဲ့တင်မှာပါတဲ့ပက်ကရီတူကလိုရီထိုးလို့အစီကြီးရတာအယံယံဘာတော့အယံဟုတ်တယ်နကောင်တော့ဟိုဝဲခြုံလေဒီဘဲခြုံလေအမှန်ကန်ချောင်းနေကြတာဘဲကောင်စားမလဲဘဲကောင်ဝိုက်သွားမလဲချက်ကြည့်ရ Are you ready okay စိတ်ရှည်တိအာစိတ်မရှည်တဲ့ကောင်လေးတော့ရှောပြီးနေတူတယ်ရှောအပြောအဓိကကြားကြောင်ချောင်းနေတာပေါ့နော်ကြားကြောင်ချောင်းနေတဲ့ချိန်မှာကြားကြီးရေတောက်လို့ပြောမှာပေါ့နော်ကြားကြောင်ချောင်းနေတာဒီကချောင်းလိုက်နေကောအဓိကနိုင်တာပဲဒီကချောင်းမှုအဓိကပဲကောင်းချောင်းအောင်တယ်ခင်ဗျာဟုတ်တယ်ခင်ဗျာအယောင်ယောင်ပဒန်းနဲ့ဟုတ်ပြီအမှန်ကန်ဟုတ်တယ်၃កောင်၄កောင်ဝိုင်းနိုင်ချင်းလိုက်တော့ဒါကတော့ဘာမှပြောစရာစကားတော့မရှိဘူးโอเคယောင်ယောင်မင်းရီကိုချုံလိုက်ဩငါပြောမနေကမှရှိသေးချုံနေဝင်မခေါ်โอเคအောင်နေမြန်တို့ရောက်โอเคโอเคရောင်းရင်ကောင်းနေဟာရောင်းโอเคအရှက်ပွင့်တာသိပြီရှော့ပြီအဲ့ရောင်မရှော့ဘူးမရှော့ဘူးဘာတော့ဩယူဆောင်စီကခလိန်ချော်ကြီးထွက်လာမယ်လို့လည်းမစင်ဩတိတ်မကြောက်ရှာပါဘူးဗန်းချက်တွေရောဗန်းချက်တွေရောဝစ်ချက်တွေရောဥပိုင်ကောတိတ်မကြောက်ချောင်โอเคโอเคโอเคသူမငန်ဆွဲနေတာတခုမှမတိသွားဘူးဟာဟာရောင်းရင်ဖယ်နီခေါ်နေတွေ့တာလို့သိသိရတာဟာစိုးလာအောင်စွဲတာမထီဘူးစွဲတာမထီဘူးသိသိရဟောမိုးမိုင်ကိုအယောင်ချေမောင်ကောင်းနေမင်းမသိပါဘူးကွာငါလာခွိရဲ့ဟောရင် okay okay အယောင်အေးယောစေဝါတကွပြတော့တယ်စေဝါတကွပြတော့တယ်စကေးတူလေးနဲ့တော့ရှုံးလို့ဟာယောင်တန်ကောမရှုံးလို့မရအောင်နော်အယောင်ရင်ခေါ်နေကြည့်ပဲ okay okay အယောင်Frank what flying joy in his or okay and record ပြနေ record ပြနေသူပါဗောသူပါဗောသူနိုင်နေပြီဆိုတော့သူ record ပြနေ okay ဘာတော့ဘာမဆက်မျိုးတက်လန့်ကြီးတင်ထားခင်အားရဘာတော့အားရဘာတော့ဘာကွက်တွေလုံးချင်တော့ဟာဘာကွက်ဘာကွက်တွေလုံးခေကောင်နေကွာဘာကောင်နေမသိဘူးအေးဘာတော့အားရဘာတော့ဟာကောင်ချက်ကောပြေးလာမှာပြန်ပါအားရောင်ရောင်ဘာတော့ဝင်းချက်နေနဲ့ကားနေနဲ့စက်ပြေးနေတော့ဝင်းချက်နဲ့ကားဟာဒီကောင်နေချက်ပြေးလာမသိဘူးရောင်စိတ်သိရဲ့ဟောရောင်ကိုကောင်လာပြီးဆောက်ခွက်ပါပြောင်ပြနေတယ်လို့စိတ်သိရဲ့တကယ်โอเคဟာလကွီကွာငါပြောစရာတကားအများကြီးမချောင်းဘာတော့ဘာတော့โอเคโอเคရောင်မြန်မာလိုကြီးဝင်ထိုးတာအမမင်းဖေတာဝါကြီးချိုးမှာတော့ပြီးပြီပေါ့ကွာငါကောင်ရာတော်တည်းကပေါ့လွတ်သွားလားမသိဘူးဟိုင်ကောဟုတ်တယ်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 အားရရဲ့အကောင်းလိုက်တယ်မောသူလည်းကြံရမင်းကနှိတ်ချင်ရနှိတ်ပါပဲလေကျွန်တော်တို့လည်းတင်ရနေနှိတ်ချင်ရနှိတ်တာဒါသွားပြောလို့တော့မရโอเคဘာရောဟာအားရဟုတ်တယ်ဖလစ်ကာနဲ့ပဲယောဖန်နီကိုဖလစ်ကာလဲဆိုတာလည်းသွားရှုပ်လို့ပြန်โอเคဟာဘာရောဟာဘာဖြစ်နေအဲ့ဘာဖြစ်လဲ။အေးဟုတ်တယ်အေးအောင်။ဒီကတော့လမ်းလျှောက်တာတာမဟုတ်တာ။ဂျိတ်ကတော့မိရင်တော့သွားလျှောက်လို့မရဘူး။ Okay ။အေးအောင်အဲ့ဘာဖြစ်လဲ။ဘူလီယိုဇွဲနေတာ။အေးအောင်။သူကအဲ့လိုဖြစ်တော့ဟိုဘက်က enemy ကပါအဲ့လိုဖြစ်နေ။အတူတူပူလီယိုလေးဇွဲရမယ်ဗာညာဝော။သိသိရတာဟာအေးအောင်ဟုတ်ပြီဟုတ်။ Okay ။ Okay အေးအောင်။တော်တယ်ဗျာ။ခေါင်းနဲ့မိကကောင်းအောင်မြင်မှုသွားပြီ။ Okay ။เนี่ยยีโลเอดีนี่คว้านี่ดิลูกคลอกก็แลคลอกก็เนี่ยตุ่ยนี่ดิโอเคอายอยโอฟลิงจอนเนี่ยสอดาเลยยงนี่ตะเกกอนี่ฮะมัสมัดกะเล่นฟลิงจอนเนี่ยสอดาเลยตะเกกอนี่โอเคฮ่าอายอ่ะคูฟราก็ลูกก็ได้ยินไหลล่ะ
ူပရာကောမင်းတို့မြင်လိုက်လားစိတ်ဆင်းရဲလားဟာအေးရုံးနေဟာဟောပါပါလေဟာဒီကောင်လေးဟာဒီကကြက်ပြေလားမသိဘူးကွာစိတ်ဆင်းရဲတာဒီကောင်လေးနဲ့တော့โอเคโอเคဟာရောင်ဘာတွေတုံးသွားတုံးဘာတွေတုံးသွားတုံးဟာရောင်ချန်ရဲရကွာဒါမင်းတော်သေးရမဆိုးဘူးမဆိုးဘူးမဆိုးဘူးတော်သေးတယ်မဆိုးဘူးတော်သေးဘာလို့လဲဆိုတော့ခရီးကိုမှန်တော့ဂျိုင်းပလိန်ကြီးဖျန်းတာတဲ့ဆိုင်ခရီးကိုမှန်တာတော့ဒါကောင်းတယ်ပြောလို့ရတယ်โอเคโอเคโอเคฟรังโกရှိညောင် तू तू ပြန်ဘယ်ပြေးလို့ပြေးရမြန် तू ဖြစ်သွားတာ तू ဖြစ်သွားတာဟာယောဤအာယောမသိဘူးဟာယောဒီကောတကယ်ဖလိန်ရှော့နဲ့ဆော့တယ်ငေါ့မြန်သိညာโอเคကြိုက်တယ်ပြီးပြီရှော့အာယောရေးတွေးပြေးပြန်ဖြစ်သွားတယ်โอ my god တော်သေးတာဘောโอเคအာယောဘာတော့မီးအဘာနေလို့ဘာလို့ဘူးဝင်းချက်နေဖွင့်သွားအဲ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 ့ဒါဒီထောက်လိုက်ရောမလို့ဟာရောရောငါထည့်မထဘူးအဲ့ဖလိန်ရှောင်းပတ်တည်းကြီးပဲထွက်ထလာတာငါထည့်မထဘူးဟာရောဘာလို့ဘဲမောမြန်မာလုံးကြီးဝင်ရိုက်တော့တာဖလကာနဲ့မှတာပဲโอเคဟာရောမုံမုံနေကောတကယ်သူကသူလုံးဝ easy ကြီးလေလုံးမယ်ဆိုရင်သူကဖလိန်ရှောင်းနဲ့ပဲသွားတာနော်အရှုံးလို့မရဖလိန်ရှောင်းကြီးပဲโอเคဟာရောဘာတော့ဘာတော့okay okay rico wine ပြနေတာဘာလို့ချင်တာ okay ပါသွားပြီလေနာနာမှာရွေးဆွဲသွားတယ်တို့ပါတော့ oh my god အဲ့ဘူပဲလို့ okay အရင်ဘာတော့မှာအရင်ဘာတော့မှာဩအဲသူတက်တော့ကြည့်ရများနေပြီအောင်ဒီကောင်လေးတက်တော့ကြည့်ရများနေပြီတက်တော့ထဲမှာဒီ lens lock လို့ဆိုပြီးရှင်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 းနေတယ်မှာသူများရဲ့ tower တွေသွေးကန်နေတဲ့အထိဝင်ပြီးမြန်မာလူကြီး HDD ဘာတွေကျွေးပြီးတော့သူက HDD ဘာတွေကျွေးနေတာမျိုးရှင်းရှင်းရှင်းအာသူစိတ်ထဲမှာသူ့ကောင်လေးမှာလည်းမြေလုံးမှာပေါ့သူပုံပေါ်နေတာဟုတ်ပြီတက်တော့ကြည့်ရများနေပြီဒီနေ့နည်းနည်းတော့ short ကြည့်နော်ဒါ TikToker တွေဆိုတာတကယ်တချို့တွေက pro တွေသွားပြီးရှုံးလို့မရဘူးကိုကြီးကအဲ့ scale မဟုတ်ဘူးနော်ဆိုတော့ကျွန်တော် TikTok ကြည့်ရလေ short တင်တယ်လို့လည်းဒီလိုအကြံပေးခြင်းနဲ့ဒါပေမဲ့ဘလို့ဖြစ်လာမလဲဆိုတော့ချက်တော့ကြည့်လိုက်အောင်အော်လေသူစိတ်ကူးထဲမှာတော့အမှန်ကန်နေရှင်းနေတာဗျာသိလားမပြီးနိုင်စိတ်ကူးကျင်တာ okay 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 အချက်ကလည်းပြည့်ကြဖို့ညီလေးညာခါလေးကြရင်ပြန်လက်တွေ့နဲ့ဘွားကြီးကထပ်တူမကြတဲ့ဘွားတွေအများကြီး okay okay အခုတတိပေါ်တော့ပါကနေ okay အန်တလုံးလေးပါဘာဖြစ်သွားဟောင်းရအခုအမှန်ကန်ပြမယ်တော့ထင်လားဘာဖြစ်သွားပြန်တော့မသိလားဘယ်မန်တပိုင်းမန်ဘယ်မန်တပိုင်းတော့အမှန်ရှယ်ရင်းနဲ့အမှန်ကန်ပါเออง่าฮาราบูซาเนี่ยดีสเลชอีญมาโลนี่เปลี่ยนถั่วลาเมนูง่าตะคามาไม่ซินลาบูฮาราบูซาเนี่ยฟเลชอีเปลี่ยนถั่วลาเมนูไม่ซินลาบูตะคามาแกกองอยู่เหรอทีนี้วิดีโอนี้บโลเลยอศีเปลี่ยนใจเหรอล่ะใจใจเหรอล่ะใจเลยส่วนไลค์เลพี่ชาแนลนี้โซบสไครบ์ลงแค่ปูเลยไม่บาเนี่ยครับเนี่ยจนอนเนี่ยรีแอคชั่นลงไปอ่ะผิดแล้วจังหมดวิดีโอป้ายชินนี่อารมณ์ของจนเตี่ยวชิ้นสีดายโกเครดิตไปบาเนี่ยครับเนี่ยแกสรแล้วจังหมดบราเซอร์โหดีปีนี้วิดีโอนี้ก็ทีนี้ด้วยตลอดบาเป้อสงมาจ่อญาลีปาบาเนี่ยเฉลาะជីไปจ้าบาครับเนี่ยแกสรแล้วจังอารมณ์เมပိုင်မယ်မှာနောက်နေ့မှပြန်တွေ့မယ်ဒီဗီဒီယိုလေးမဆက်ခင် brother တို့ကကျွန်တော်တို့မျိုး subscriber တွေအများကြီးရှာနိုင်တဲ့သူတယောက်ဖြစ်ချင်ပါသလားဒါမှမဟုတ် video view တွေကို million နဲ့ချီပြီးဖန်တီးတက်တဲ့သူတယောက်ဖြစ်ချင်ပါသလားတကယ်လို့ဖြစ်ချင်နေဆိုရင်တော့ကျွန်တော်တင်တန်းလေးတစ်ခုဖွင့်ထားတယ်အဲ့တင်တန်းကိုစုံစမ်းခြင်းတဲ့သူတွေကပင် comment မှာကျွန်တော်ရဲ့ Telegram link လေးချပေးထားဖြစ်တဲ့ကြောင့်ကျွန်တော်ရဲ့ Telegram link လေးကနေတစ်စကျွန်တော်စီကိုလာပြီးစုံစမ်းမေးမြန်းနိုင်မှာပဲဖြစ်ပါတယ်ခင်ဗျာကဲဗီဒီယိုလေးကိုဆက်လိုက်ကြပါ